မင်္ဂလာရှိသောမယ်ရီခရစ်စမတ်ပါကျွန်မကတော့အခုစကိုင်းတိုင်းမှာရှိတဲ့ဂျွာတိကြီးချေရွာကိုအယုန်ဂေလီခီးစဉ်အဖြစ်ရောက်ရှိနေပါတယ်အခုခါချီမပါပြီမဲ့ကျွန်မတို့အားလုံးအတွက်သာရဝတ်အသက်ကိုပြင်ဆင်ပေးခဲ့တဲ့သခင်ရှုဖျားအပြည့်အခသေးခြင်းကိုအောင်မြင်ခဲ့တဲ့သခင်ရှုဖျားအပြစ်သားအားလုံးကိုချစ်တဲ့သခင်ရှုဖျားကိုကျွန်မတို့ဝမ်းမြောက်စွာလက်ခံကြိုဆိုကြပါစို့တင်းကိုဖျားရှင်တာ